ရုရှားရဲ့ရက်စက်ကြမ်းကြုတ်မှုလုပ်ရများကိုပြန်တားရင်ဧပြီလ5ရက်အင်ကာနေကပြင်းထန်စွာပြောကြားလိုက်တဲ့မိန့်ခွန်းအတွင်ရုရှားကိုချက်ချင်းအရေးယူခြင်းယူမဟုတ်ရင်ကုလကိုဖျက်သိမ်းလိုက်တော့လို့ယူကရိန်းသမ္မတဗိုလိုဒီမာဇီလင်စကီးကကုလသမ္မတကိုစိန်ခေါ်လိုက်ပါတယ်။ဘူချာနဲ့အခြားယူကရိန်းမျိုးတွေမှာရုရှားရဲ့လုပ်ရက်တွေကို IS လိုမျိုးအကြမ်းဖက်အဖွဲ့များရဲ့လုပ်ရက်နဲ့ခိုင်းနိုင်ပြီးနိုင်ငံတကာရဲ့ငြိမ်းချမ်းရေးနဲ့လုံခြုံရေးအတွက်ရုရှားကိုအဖွဲ့မှထုတ်ပယ်ဖို့အဖွဲ့ဝင်15နိုင်ငံမှာလုံခြုံရေးကောင်စီကိုတောင်းဆိုခဲ့ပါတယ်။ဒါဆိုသူကျူးလွန်ထားတဲ့ရန်လိုမှုနဲ့စစ်ပွဲအတွက်အဖွဲ့ရဲ့ဆုံးဖြတ်ချက်တွေကိုပိတ်ပင်လို့မရနိုင်တော့ဘူးလို့၎င်းကဆိုပါတယ်။လုံခြုံရေးကောင်စီရဲ့အဖွဲ့ဝင်5နိုင်ငံထဲမှတစ်ခုဖြစ်တဲ့ရုရှားစီမှာဗီဒိုအာဏာရှိပြီးကမ္ဘာဆင်းမြင့်ပေါ်ရှိဆုံးဖြတ်ချက်များနဲ့စည်းစံညှိနှိုင်းမှုများကိုအကြိမ်ကြိမ်ကန့်ဆွဲကပိတ်ဆို့ခဲ့ပါတယ်။ယခုလည်းလုံခြုံရေးကောင်စီရဲ့မဲကွဲဆုံးဖြတ်မှုသို့မဟုတ်အကြံပြုချက်မှန်သမျှကိုဗီဒိုအာဏာနဲ့ပယ်ချနိုင်တဲ့အတွက်၎င်းအားအစုအဖွဲ့မှထုတ်ပယ်ဖို့မဖြစ်နိုင်ပါဘူး။အခြားရွေးချယ်စရာမရှိရင်အဖွဲ့ကိုသာဖျက်သိမ်းလိုက်တော့လို့ဇီလင်စကီးကဆက်ပြောပါတယ်။လူချင်းမင်းတို့ UN ကိုပိတ်ဖို့အစဉ်သင့်ဖြစ်ပြီလား။အဖြေမရှိသေးဘူးဆိုရင်တော့ချက်ချင်းအရေးယူဖို့လိုပါတယ်လို့၎င်းကဆက်လက်ပြောဆိုခဲ့ပါတယ်။